ငါတို့ဘယ်လိုပြောမှမသိဘူး။ဒါလေးစမ်းတော့ကြည့်လေ။စေစားပုံမူနူးညက်တော့တဘာဝကော်ဖီစစ်စီရဲ့ညတာပြည့်ပြည့်တဲ့ရတာတဲ့။ဘယ်လိုလဲ။ဟုတ်တယ်နော်။ Nescafe Blend and Brew တဲ့ကဲဝါရီဆွဲရမယ့်အချိန်ရောက်လာပြီ။ဒါဆိုတော့ဒီနေ့ကျွန်တော်ဝါရီဆွဲမယ့်ဆိုင်လေးကကြတော့ဒီရန်ကုန်မှာပဲရှိနေတဲ့ဒီမန္တလေးဆိုင်ကြီးအကုန်ရနေတဲ့ရေတနာဘုံအလင်းဆိုင်ဆိုတဲ့ဆိုင်လေးပေါ့နော်။အဲ့ဒီဆိုင်မှာမန္တလေးအစားအစာတွေစုံစုံလင်လင်ရတယ်ဆိုတော့ဘယ်လိုမျိုးအစားအစာတွေရမလဲ။ဈေးနှုန်းနေရာကဘယ်လိုမျိုးလဲ။အရသာကတကယ်မန္တလေးအရသာစည်ရလား။အထဲမှာတူတူကြည့်လိုက်ရအောင်။ဒီရေတနာဘုံအလင်းဆိုင်မှာဆိုလို့ရှိရင်တော့ဒီမှာမန္တလေးအစားအစာတွေတော်တော်များများကိုဒီမှာတွေ့ရတယ်ပေါ့နော်။သူတို့ရဲ့မီနူတွေမှာပြီးတော့ဆိုင်ကလည်းว่าအထဲမှာလည်းရှိတယ်လို့ပြီးတော့ညနေပိုင်းကြာလို့ရှိရင်တို့အောက်ဒူးမှာထပ်ထားရှင်နေသူတွေတက်လဲစီစီပြေးတယ်။ဆိုင်ကလည်းပြီးတော့ဟိုကိုပိုင်းအခန်းပေါ့နော်စီတန် private ခန်းတွေလည်းရှိတယ်ဆိုတော့တော်တော်လေးတော့အဆင်ပြေတယ်။မန္တလေးမုတ်တီမန္တလေးမြို့ရှိကိုရီခောက်ဆွဲနုမလာဟင်းကြီးဒီဘက်ကကျတော့ခနုံတို့ဟိုကြုပ်ခနုံတို့ပေါ့နော်။ Okay ဆက်ပြီးတော့ဆွဲပါတော့မယ်။ညတော့ကမန္တလေးမုတ်တီပေါ့နော်ไปบ่าวอีอะยาดาတော့แมลีมุฏฐีซิซิရဲ့ยาดาကိုရပါတယ်ပြီးတော့ဘောခုနစီများမယ်လို့ထင်တာသူကလည်းသူစားလိုက်တဲ့ခါကျတော့ဒီစီเนี่ยနန်းကြီးရဲ့အဖက်နဲ့ကြက်သားနဲ့တော့ပြီးပနာရတဲ့အတွက်အရသာတော်တော်လေးတော့ကောင်းပါတယ်အခုနပြောသလိုသူတို့တခါတည်းဒီမှာစားမယ်ဆိုလို့ရှိရင်တုတ်ပြီးတော့တုတ်ခိုင်းလိုက်တာပို့ပြီးတော့အဆင်ပြေပါတယ်သူရဲ့အစာပလာကြက်သားအပြင်ငဖယ်ပါထည့်ထားတော့အရသာကိုထူးကြွားသွားတယ်ပြီးတော့အစ်စ်ကျော်လေးပါတဲ့အတွက်ကြောင့်မလို့စားတာပါစက်ထဲမှာအရသာဟိုစိတ်နဲ့ရတာရေထိုးရရတာရေပြန်တွတ်တွတ်တွတ်ဆိုရဝါးတဲ့ရတာပါရပါတော့ပို့ပြီးတော့အဆင်ပြေကျင်းတော့နေကြည့်အောင်ဒီမှာဒါကတော့မန္တလေးမြို့ရှိပေါ့နော်တော့ဒီမှာဟိုဟာရှမ်းညင်ကိုလည်းတက်တက်ထပ်ပြီးထားတဲ့အပြင်ဒီမှာတခါတည်းဟိုရှမ်းညင်လိုဟာမျိုးလည်းတခါတည်းရောပြီးတော့ထည့်ပြီးထားတယ်ရတာပြည့်စုံခံစားရတယ်အခုနောက်လိုမျိုးအချိုအီတက်သာလို့ရှိရင်ငါငပိရရောပြီးတော့ရှမ်းကျင်တွေရောတခြားဝါလေးတွေပါပါတဲ့အတွက်ကြောင့်မို့တကယ်ကိုစတဲ့ကိုစားလိုက်တာနဲ့ချိုတဲ့ရတာရောရှင်တဲ့ရတာရောဟိုပေါ့နော်စိတ်နဲ့ရတာရောအီတဲ့ရတာရောတကယ်အရသာပြည့်ပြည့်စုံစုံလေးကိုခံစားရတယ်ပေါ့နော်အခုနောက်ကျွန်တော်တို့မုတ်တီတက်သာလို့ရှိရင်တော့နည်းနည်းအရသာကိုချိုတာရှင်တာငန်တာနည်းနည်းလေးဆက်တာအဲ့လိုမျိုးအရသာကိုစားကျင်တယ်ဆိုလို့ရှိရင်တော့ဒီမန္တလေးဟိုပါနော်မြစ်ရှိကိုပို့ပြီးတော့ရွေးတင်ပါတယ်။ဒီရားလေးကိုခဏဟိုဘက်ဖယ်လိုက်ပါမယ်။ကော်ရီမြည်ကြည့်ပါမယ်။ Oh ကော်ရီရတာတော့ပုံမှန်ကော်ရီလိုပဲမန္တလေးနဲ့ရန်ကုန်တိတ်တော့မကွာဘူးပေါ့เนาะအဲ့တော့ငါပိတောင်းလေးနဲ့ဆိုရင်ဘယ်လိုနေမလဲငါပိတောင်းလေးကြမှာ तू อ่ะဒီမန္တလေးရတာကိုပို့ပြီးတော့ပေါ်ဝိုင်းလို့ထင်တယ်ဘာလို့လဲဆိုတော့အပိတော်ကနည်းနည်းဆက်လေကြဗဇလေးကဝါနဲ့ဆက်တဲ့ကိုခံစားရတယ်ရန်ကုန်မှာဆိုရင်တော့အဲ့လောက်တော့မဆက်ဘူးလို့ထင်ရပြီးတော့ဒီထဲမှာသူ့ရဲ့အကော်ကြီးပမာဏကိုလည်းအများကြီးထည့်မပေးထားတော့သူ့အားလေးနဲ့သူတွတ်တွတ်ကလေးနဲ့ကားလုကောင်အခုနမန်လီမုတ်ဒီပြီးတော့မန်လီမီရှိဒုကော်ကြီးဆိုတော့နည်းနည်းဤတဲ့ဘက်ကိုသွားရပါတော့ဤတဲ့ဘက်ကိုသွားတော့ဒီဘက်ကဟိုကြက်ဥခဏုံထုတ်လေးပေါ့အားလေးကဘလို့နေမလဲကြည့်ကြအောင်
တော့အပြင်မှာတော့ချက်ဦးနဲ့အကာချက်ဦးနဲ့ကိုလိတ်ထားတယ်အထဲမှာတော့ချက်သားပါလို့ပြောတယ်လက်နဲ့ပဲဆွဲလိုက်တော့အရင်ဆုံးဟိုအချင်းနဲ့မစားခင်သူ့ရဲ့အရာသာကိုအရင်ကြီးကြည့်မယ်အပြင်ကအရာသာပေါ့နော်သူ့ရဲ့အရာကချိုးတဲ့ဘက်ကိုသူလည်းပဲသွားတယ်အချင်းနဲ့မြည်ကြည့်အောင်အချင်းလေးနဲ့မြည်ကြည့်ကြမှာသူ့ရဲ့အရာသာပို့ပြီးတော့ပေါ်သွားတယ်ပေါ့နော်ပုံမှန်ဆိုလို့ကျတော့ချိုးချိုးအီးအီးဖြစ်နေအချင်းလေးပါတော့သူ့ရဲ့ချင်းတဲ့ရတာလေးပါရောပါတော့စားလို့ပိုကောင်းသွားတယ်ပေါ့နော်ဒီဘက်ကကျွန်တော်နိုဟင်းမလိုင်ကိုတစ်ချက်ညှိကြည့်မယ်တော့အထဲထဲမှာကနည်းနည်းအီးမဲပုံစံပေါ်တယ်ပေါ့နော်ဘာလို့လဲဆိုတော့သူကနိုရဲ့မလိုင်ရဲ့အဓိကအဖြစ်ကိုဒီမှာချက်ထားတယ်ဆိုတော့ဒီမှာတွေ့ရတဲ့အတိုင်းပါပဲနိုရဲ့မလိုင်ရဲ့ပြီးတော့အချိုးကြိုက်မယ်ဆိုလို့ရှိရင်ဒီမှာတကြားလေးပြီးထားတဲ့အတွက်ကြောင့်ချိုးချိုးအီးအီးလေးတော့ဖြစ်နေမယ်ထင်တယ်အရင်ဆုံးသူ့ရဲ့အီးလေးကိုပဲနည်းနည်းလေးညှိကြည့်အောင်အရန်ချိုးအီမယ်ထင်တာမချိုးမအီဘောနော်သူ့အလေးနဲ့သူပေါ့ပေါ့လေးနဲ့စားလို့ကောင်းတယ်ကျွန်တော်ကအချိုးအရန်မကြိုက်တော့တခြားမထည့်တော့ဘူးဟောအီကြောင်ကြီးနဲ့ဒီလိုတို့ကြွေးရတာလေအဲ့ဒီမလိုင်းနဲ့နှုတ်ရရတာစိတ်ဝင်သွားပြီးတော့ဟိုပြီးပြည့်စုံနဲ့ဘယ်လိုပြောမလဲအချိုရတာကိုခံစားလိုက်ရတယ်ပေါ့နော်မန္တလေးကလူတွေကနည်းနည်းတော့အချိုအီဘက်ကိုဟိုစားတာများတယ်ပေါ့နော်ဟိုနည်းနည်းချိုတဲ့ရတာဘက်ကိုသွားတယ်အီရဲ့ရတာဘက်ကိုသွားတယ်ပေါ့နော်ဟိုဒီထဲမှာကျတော့ပူပူဆက်ဆက်အရသာမျိုးကျတော့တိတ်မရှိဘူးသူတို့ဘက်ကတော့နည်းနည်းအချိုးကြိုက်ပုံရတယ်အီကြိုက်ပုံရတယ်အစားစားတွေအားလုံးကဟိုနည်းနည်းအီတဲ့ဘက်ချိုးတဲ့ဘက်ကိုသွားတယ်ပေါ့နော်ကဲဒါမလိုင်းလက်ဖက်ရည်လေးတောက်ကြအောင်ဟိုမြင်လိုက်တာနဲ့သူကတော့တောက်ချင်အောင်သူကမလိုင်းဘက်လေးတွေကလည်းအများကြီးပဲဟိုပုံမှန်လက်ဖက်ရည်တည်းစားရင်ကျွန်တော်ရန်ကုန်မှာရောင်းနေလက်ဖက်ရည်စားတဲ့စားလို့ရှိရင်သူကဟိုပုံသဏ္ဍာန်အားဖြင့်တော့တော်တော်လေးဟိုစဲဆောင်မှုရှိတယ်ပေါ့နော်အပေါ်မှာလိုင်းပက်လေးတွေကဗဇက်ထဲကိုပလုံစီပြီးဝင်သွားတဲ့အရသာတော့ဟိုတော်တော်လေးမိုက်တယ်အချိုကတော့အရင်ကျွန်တော်ပုံမှန်လက်ဖက်ကြီးပုံမှန်အရသာပဲပေါ့နော်ဒါပေမဲ့အဲ့ဒီမလိုင်းကဲထားတာတော့တော်တော်လေးမိုက်တယ်ဒါဆိုတော့ဒီမှာတော့တော်လေးတော့မန္တလေးအရသာတော့တော်တော်လေးစုံစလောက်ဖြစ်နေပြီတော့เนาะနောက်ထပ်ဒီမှာဆိုလို့ရှိရင်အချိုဘွဲလေရသေးတယ်ပေါ့အဲ့တော့အချိုဘွဲဗာများရနိုင်လောက်လဲကျွန်တော်မေးကြည့်လိုက်အောင်မယ်။ဟာပြောရင်ဆိုရင်တော့မှာအချိုဘွဲတစ်ဘွဲတော့ရောက်လာပြီပေါ့เนาะ။မှာဒါကြတော့မန္တလေးရေခဲချစ်မန္တလေးရေခဲချစ်ဩ။ဟိုဒီဟာပါစပြတိချောင်းတော့စပြတိချောင်းတော့ဩ။ကျွန်တော်ဒီမှာဆိုတော့ရေခဲတုတ်လို့သဘောမျိုးဖြစ်သွားမယ်တွေ့เนาะ။အထဲမှာဟိုဗာလဲဟိုစပြစ်တီးကြောက်တော့ပြီးတော့ဟိုဗာလဲဖယုံဒီဖယုံယိုတို့ဟိုဟိုဟာတော့ no တို့မလိုင်းတို့เนาะအစုံပေါ့ဟုတ်ကျေးဇူးပါကောင်းတယ်တားရီထုံမဲ့ email ထင်ထားပြီမဲ့သူ့ရဲ့အရသာကိုရေခဲကပြန်ထိန်းထားလို့လာမယ်မချုံမဲ့ ਈ ပဲနဲ့အရင်ဗဇက်သေးကိုတမျိုးချိုးရဲရတာလေးဝင်သွားတာလေးကတမျိုးလေးဟိုခံစားလို့ကောင်းပါတယ်ပြီးတော့အုံးသီးဘက်လေးလည်းပါတဲ့ခါကျတော့မျက်စိပဒါသားလည်းဖြစ်တယ်လို့စားလို့လည်းပို့ပြီးတော့အဆင်ပြေပါတော့ဒါဆိုတော့ကျွန်တော်ဒီမှာစားထားတာတွေလည်းတော်တော်များပါပြီ။ဒါတွေလည်းလက်ကျန်ရှင်းမှုအချိန်ကျန်သေးတယ်။အဲဒီမှာဒီဇိုင်းလေးအကြောင်းထပ်ပြီးတော့ပြောပြချင်တာကဒီဇိုင်းလေးကကျတော့ဒီဟိုပါရမီဂုံးကြော်တရားပါရမီတရားအစင်းအောက်မှာရှိတာပေါ့နော်။ပါရမီတရားအစင်းညာဘက်မှာရှိပါတယ်။
ဆိုင်ရဲ့နာမည်ကတော့ယေဒနာဘုံအလင်းဆိုင်လို့ခေါ်ပါတယ်မန္တလေးအရသာကိုတည်တည်ချာချာစားခြင်းနဲ့ဆိုလို့ရှိရင်ဒီဆိုင်ကိုလာခဲ့ပါမန္တလေးအရသာတည်တည်ချာချာရပါတယ်ပြီးတော့ဈေးနှုန်းနေအနေနဲ့ကတော့ကျွန်တော်တို့အနည်းဆုံး1000ကျပ်ကနေပြီးတော့အများဆုံး3500ကျပ်ထိဆိုတော့အရင်ဟိုဈေးလဲသူ့အနေနဲ့သူအတင်းအတင်းအဆင်ပြေတဲ့ဈေးနှုန်းလေးတွေပါပြီးတော့ဒီမှာဆိုလို့ရှိရင်နောက်ထပ်တစ်ခုကကျတော့24နာရီဖွင့်ပါတယ်24နာရီဖွင့်လိုက်တာကြိုက်တဲ့ချိန်ကြိုက်တယ်လို့လာစားလို့ရပါတယ်အားလေးလည်းပြောပြချင်ပါတယ်ဒီဆိုင်လေးကကျတော့ယေဒနာဘုံအလင်းဆိုင်မှာဒီပါရမီဂုံးကြော်တရာအစင်ပါเนาะအဲအစင်မှာရှိပါတယ် Facebook မှာလည်းအလွယ်တကူရှာလို့ရပါတယ်ယေဒနာဘုံအလင်းဆိုင်ကိုရိုက်ချလိုက်တာနဲ့ဟိုသူ့ရဲ့ page လေးနဲ့သူဒီမှာရနိုင်တဲ့အစားအသောက်တွေကိုအလွယ်တကူတားနိုင်ပါတယ်နောက်ဆိုရင် delivery system လည်းလာတော့မှာဆိုတော့အားလုံးကအဆင်ပြေမဲ့ဆိုင်လေးတစ်ဆိုင်ဖြစ်ပါတယ်ဒီနေ့ကျွန်တော်ဝါရီစီစဉ်ကနေပြီးတော့ဒီဆိုင်လေးအကြောင်းတော့ဒီလောက်ပဲမစ္စပေးလိုက်ပါတယ်လာပြီးတော့စားကြည့်ဖို့လည်းဖိတ်ခေါ်ပါတယ်ဒါလေးရောကျွန်တော်နည်းနည်းလက်စားတက်လိုက်မယ်ပေါ့နော်စားဆက်စားလိုက်ရောမယ်တဒါ